အပြင်အစင်းနဲ့အပြင်အထင်ရှိတာတွေကသွားပေါင်းလို့အကြောင်းတရားကိုအကျိုးတရားနဲ့ဆွဲတယ်လို့ဆိုကြပါစို့ဘုန်းကြီးတို့ပြောပြမယ်ဘုမတကာကြီးတယောက်ရှိတယ်ပေါ့အိမ်မှာဦးမြင့်သိန်းနဲ့ပြောပါဦးမြင့်သိန်းကဒီပါမှာသင်္ကန်းကိုအမြတ်ဝိထားရောင်းလဲဘာရောင်းလုံးပြဟမ်အဲ့အနီရောင်းဝိထားပါတော့အနီရောင်းဝိထားတယ်ပေါ့အနီရောင်းဝိထားတဲ့ခါကျတော့ तू အသက်တာ60လောက်ရှိတယ်အသေးခွဲရောင်းနေပါလေဝိထားတယ် तू ကလည်းဓမ္မညီလေးဟေးမောင်ရသေးရဲ့အသေးများကွဲဘူးလို့လားကဲကြည့်အောင်ကြည့်အောင်ကဲခဏတာအဲ့တော့အဲ့ရောင်လေးနေတဲ့ခါကျတော့ဘုန်းကြီးရဲ့မျက်စိအင်းနဲ့ဟိုဦးမြင့်သေးရဲ့အထယ်ရှိတဲ့အိမ်အစင်းအနီရောင်နဲ့တိုက်တာမဟုတ်ဘူးနော်အဲ့အစင်းနဲ့မျက်လုံးနဲ့တိုက်ရင်မျက်လုံးကန်းတယ်ဟုတ်ပြီနော်ဟိုကအစင်းနဲ့အနီရောင်အထယ်ရှိတဲ့အစင်းနဲ့သဏ္ဍာန်လူလေးကမျက်စိကြည့်ပေါ်မပေါ်ဘူးလားပေါ်လားအပြင်ကအစင်းကိုမြင်သိကမြင်တာမဟုတ်ဘူးနော်စကုကြည့်ပေါ်မှာသဏ္ဍာန်လူပေါ်လာတဲ့အစင်းလေးကိုသာမြင်သိကမြင်တယ်ဆိုအစင်းနှမျိုးနားလေရမယ်နော်အဲ့လိုကွဲအောင်လို့ရူပါယရဏရူပါယုံအစင်းမျက်စိအကြည်မှန်ပေါ်တွင်ပေါ်ပါသည်အပြင်ကသူအစင်းကအစင်းမဟုတ်ဘူးလို့သိစေချင်လို့ခွဲပြောတာရုပ်ယူအဲ့ဒါကိုသဘောပါရလားဟေးအဲ့ဒါပါမလို့အဲ့ဒါမသိလို့မရလို့ပါခွဲကဲဆိုမယ်ရူပဆိုရရူပါယရဏရူပါယရဏရူပါယုံအစင်သတ္တယရဏသတ္တယုံအတံနာဇီဝခန္ဓာယရဏခန္ဓာယုံအနတ်သဘောစီမံပေါ်တွင်ပေါ်ပါသည်ရပြီနော်ယောဂီတို့ရပြီနော်ဆက်ဆိုမယ်ရတ္တာယရဏရတ္တာယုံအရသာလျာစီမံပေါ်တွင်ပေါ်ပါသည်သို့
အမိဖွဲ့မယ်ရူပခန္ဓာလားရူပပါရဏခန္ဓာပေါ်လာလားဟာယောဂီတို့တော်တော်လာပြီအဲ့ဒီမှာမြင်သိစိတ်ကြားသိစိတ်နာသိစိတ်ရသိစိတ်သိသိစိတ်တွေမဖြစ်ဘူးလားဖြစ်လားဖြစ်ပါရဲ့အဲ့သိစိတ်တွေကိုကဲနာမည်လေးပဲမယ်ဝိညာဉ်ဥပါရဏခန္ဓာဝိညာဉ်ဥပါရဏခန္ဓာပြောဝိညာဉ်ဥပါရဏခန္ဓာအဲရူပပါရဏခန္ဓာဆိုရင်အာဟုချက်ပါဦးသိတယ်ဝိညာဉ်ဥပါရဏခန္ဓာမပေါ်ဘူးလားပေါ်လားဖြစ်ပါရဲ့ဒီလိုရသွားပြီပေါ်လာတာကရူပပါရဏခန္ဓာသိတာကဝိညာဉ်ဥပါရဏခန္ဓာအဲ့တော့ဖတ်တာလည်းမဖြစ်ဘူးလားဖြစ်လားဖြစ်ပါရဲ့အဲ့တော့ခန္ဓာ၅ပါးထဲမှာထည့်မရဘူးလေအဲ့တော့အဖတ်တာပြပြတော့မှာဝေဒနာကဝေဒနာခန္ဓာလားဝေဒနုပါဒနာခန္ဓာလားဟုတ်ပြီအဲ့ဝေနာကတော့အာယုံမှတ်သားမှုတွေရောမလာဘူးလားလားအဲ့အဲ့ဒါလေးကိုဘာလို့ခေါ်လို့သင်ညုပါဒနာခန္ဓာပြောသင်ညုပါဒနာခန္ဓာအဲ့အဲ့ဒါလေးကိုမစိတ်စုံမှုလေးမဖြစ်ဘူးလားဖြစ်လားအဲ့ဒါကိုသင်္ခါရုပါဒနာခန္ဓာပြောသင်္ခါရုပါဒနာခန္ဓာဟောခန္ဓာ၅ပါးမဆုံးပါဘူးလားဆုံးသွားလားဟုတ်ဟုတ်ဟုတ်ဒီမှာကျန်သလာနာတော့မှာအဲ့တော့ဥပါဒေခန္ဓာ၅ပါးပေါ်သွားလားပေါ်သွားလားအေးအဲ့ဒါဥသာရင်ဘာလို့ခေါ်လို့ပြစ္ဆုတ်ကံအကျိုးဒုက္ခသစ္စာလို့ကောက်ပါရမယ်နော်ယောဂီတို့ရမယ်နော်အေးအဲ့ဒါကြောကြအချိန်မှမပေါ်လာတဲ့ရုပ်တွေကိုဘာပေါ်လဲရူပပါရဏေခန္ဓာပြန်ပြောမယ်အချိန်မှမပေါ်လာတဲ့ရုပ်တွေကိုဘယ်လိုခေါ်မလဲအဲ့ဒါကိုသိတဲ့စိတ်တွေကိုဘာခေါ်မလဲဝိညာဉ်ဥပါရဏေခန္ဓာပြောဝိညာဉ်ဥပါရဏေခန္ဓာခန္ဓာမှုကိုဝေဒနုပါဒာနဲ့ခန္ဓာမှတ်သားမှုကိုသိညုပါဒာနဲ့ခန္ဓာသိတော်မှုကိုသင်္ခါရုပါဒာနဲ့ခန္ဓာဥပါဒေခန္ဓာ၅ပါးမရပါဘူးလားရပါလားအဲ့ခန္ဓာ၅ပါးကိုသပင်စုပါဒာနဲ့ခန္ဓာလို့မခေါ်ဘူးလားဟုတ်ဓမ္မစကြာစကားနဲ့ကိုက်သွားဘူးလားကိုက်သွားလားဟုတ်ဣဒံကောမနာဘိက္ခေဒုက္ခအရိယသစ္စာဒီခုငါပြောမဲ့စကားဒီဒုက္ခအရိယသစ္စာဖြစ်ပါတယ်ဘယ်အရုံနောက်ဆုံးချုပ်ပြောတော့တန်ခိတ်ဒေနာအချင်းချုပ်ပြောမယ်ဆိုရင်ပင်စုပါရณะခန္ဓာဒုက္ခပင်စက်ခန္ဓာဒုက္ခလားပင်စုပါရณะခန္ဓာဒုက္ခလားယောဂီတို့ပင်စက်ခန္ဓာနဲ့ပင်စုပါရณะခန္ဓာ꿰သွားပါလားအေးညာမှာ꿰ရတာသစ္စာညာရလို့ခေါ်တယ်ယောဂီတို့ရဲ့အဲ့ဒါပုရုဇဉ်ဘုရားလေးသပ္ပလိတဘုံဘုံမင်းရောက်သွားလို့ခေါ်တယ်ယောဂီတို့သောတာပန်ဖြစ်တဲ့အပေကိုဂျိုးတိုးကြတော့မကြတော့ဘူးအဲ့ဒါပြောလိုက်လေပြီးပြီအဲ့ဒါသပ္ပလိတဖြစ်တာဆရာမကြီးဝင်နေဆရာမပြောတယ်ဘူမိကြောင်းသွားတယ်တော်တော်တာလည်းမဟုတ်သေးပါအပယ်လည်းမကြပါတပ္ပုရိသလို့ခေါ်တာပါဠိတော်လေးကနော်အဲ့ရခရပြောတဲ့ဘုံတော်တပ္ပုရိသဘောင်းသူတော်ကောင်းတို့တုတ်တုတ်ချွာဆိုပြောမှာဆွတ်ချက်ရလို့တဲ့တပ္ပုရိသမဟုတ်ဘူးဒီတပ္ပုရိသကသစ္စာကိုဟုတ်တိုင်းမှန်စွာမြင်တဲ့တပ္ပုရိသဟောပြီလားသူတော်ကောင်းအေးတပ္ပုရိသကအရိယာတဲ့တစ်စိတ်နိုင်လေးတဲ့ဘုရုဇင်နဲ့တစ်စိတ်မြင်သွားပြီနော်သောတာပန်သောတာပတိဘုသောသောတာပတိမတ်တွေမရသေးမဲ့အပယ်မကြတော့ဘူးယောဂီများရဲ့အဲသစ္စာဉာဏ်ရင်မှာမျိုးစီတွေတည်သွားတယ်လို့ခေါ်တယ်မေ့ရောပြီးနေုံနဲ့မေ့ရောပြီးနေုံနဲ့အဲဘုကရှောက်ပါသောကံတွေကိုမပြုတော့ဘူးတဲ့သင်္သာဏတရားကံတွေကိုမပြုတော့ဘူးတဲ့ယောဂီတို့ရဲ့အဲဒါကြောင့်မို့သေပြီးတော့မှအဲဘုကဘလောက်ပဲမေ့ရောမေ့ရောဘွားပေါင်းများစွာဘလောက်ပဲသွားသွားလူ့ဘဝနတ်ဘဝအချင်းချင်းကျင်လည်ပြီးတော့လူ့ဘဝနတ်ဘဝချင်းချင်းလည်ဆိုအဲသဗုဒ္ဓကျင်လည်တယ်တဲ့ပြေးသွားတယ်တဲ့ဒါပေမဲ့အပယ်လေးပါးကိုဘယ်တော့ခါမှမကြတော့ဘူးတဲ့ဗျဟုတ်ပြီနော်နောက်တစ်ချိန်မှာဒီတရားနဲ့တွေ့လို့ရှိရင်အသာလေးကသောတာပန်ဖြစ်ဟိုဘက်တရားနှလုံးသားပြီးတော့မြန်မြန်ဆက်ဆံအေးရံကြီးကမပြူလာပြီလားယောက်ျားဘုရားတန်ဖိုးမတက်ဘူးလားတက်လားအေးဟိုဘက်သူကြိုးစားပြီးသိမြင်တော့ပိုကောင်းလာပေါ့ဟုတ်ပြီနော်အဲ့တော့ဒီနေရာမှာပြစ္ဆုတ်ပန်အကျိုးမှာပင်ဆက်ခန္ဓာတစ်စုံဟုတ်ပြီနော်အတိတ်ကခံကြောင်းဖြစ်တဲ့ကာယဓာတ်ကယုံဘာဝဓာတ်ကယုံခန္ဓာဓာတ်ကယုံသက္ကုဓာတ်ကစသဖြင့်ယုတ်တွေရူမဲ့ခန္ဓာဟုတ်ပြီနော်ဝိညာဉ်ခန္ဓာ၊သင်္ခေခန္ဓာ၊သင်္ခါရခန္ဓာဟုတ်ပြီနော်အပရိတ္တလေးဝိညာဉ်ပေါင်းတော့ပင်စက်ခန္ဓာမရဘူးလားရလားအချိန်ပဲရှောင်းရှောက်ပေါ်လာတော့သလာယနာထဲရင်မရဘူးလားရလားအဲ့ဒါတခြားလားအတိတ်ကသင်္ခါရဆိုရင်ကံရောက်ရလားအဲ့ဒီဝိညာဉ်တန်ရောသလာနာဒီပင်စက်ခန္ဓာနဲ့အကျုံးဝင်နေတဲ့ခါကျတော့ဘလို့လုံသွားပြီးတော့ဝိပဿနာရှုနှုံးအေးအဲ့ဒါဝိညာဉ်တန်ရောသလာနာဖတ်တော့ဝိညာဉ်ခန္ဓာ၅ပါးလို့ပြန်ယောဂီတို့ရဲ့သွားပြီးတော့ရောင်းလို့မှလို့များတော့ဘလို့လိုက်ပါနဲ့နော်ဒီသလာနာတော့မှဖတ်တော့ကခန္ဓာ၅ပါးပေါ်လာလို့ဟုတ်ပြီလားအေးအဲ့တော့ဒုက္ခသစ္စာဆိုရင်သူ့ထဲကပြောလဲသူ့ပြောဒီကသံဝေကဒုက္ခဒါကမဲ့ကိုရစီမဲ့ဒုက္ခသစ္စာဟဲ့ဝိညာဉ်တယုတ်သရဏကပါကတဒုက္ခဟုတ်ပြီနော်ထင်ရှားတဲ့ပြုပြင်ရတဲ့ဒုက္ခပြောခဲ့ပြီလေနောက်ကအပါကတဒုက္ခဉာဏ်ရှိတဲ့လူမှတွေ့နိုင်တာရပြီလားဉာဏ်ဘောရင်နဲ့ရောက်သွားပါလားဘယ်တော့ဒီထိုးကုန်တော့3 နာရီ5မိနစ်ဆိုဟောတော့ဘယ်လောက်ရှိသွားတော့တနာရီနဲ့5မိနစ်ရှိသွားရင်နော်
Tau bi. Jiao. Ada yogi tu kaya lupa dengar soal siapa le. Wina lupa dengar soal siapa le. Saya lupa dengar soal siapa le. Dhamma lupa dengar soal siapa le. Ada yogi tu kaya lupa dengar soal belum lupa dengar tu main le. Siapa mah mau dengar jangan jangan gua main lupa. Main le belum jangan. Yogi tu cene. Lanjut dah belum siu lo. Tiada lo tak kau dah. ဒီတို့လိုက်ပြောသတိညီညာခြင်းမမေးမလျော်မှုဤဥပ္ပါညီညာခြင်းကာယယွေ
ฐานะมีญาติตียาแล้วก็ว่าตะดีมะเมมลีอมุอิอุปาก็ยอยยวยฐานะตียาพระเจ้ามาหลุบ้องสุเมมะเมมลีอมุอิก็ยอยยวยตียาเอ้อล่ะตะดีประธานมะเมอะไรล่ะนี่กันได้ต่อเองจะมาขอว่าลูกเองจะมาขอမမေမလျော်မူဤကာယောယွေတိယအဲ့ဒါကိုသတိပဋ္ဌာန်လို့ခေါ်ပါတယ်ပြောကြည့်မယ်သတိပဋ္ဌာန်ဆိုဒီမှာမမေမမေမလျော်မူဤကာယောယွေတိယမမေမလျော်မူဤဟုတ်ပြီနော်သတိပဋ္ဌာန်ဆိုဒီမှာဟုတ်ပြီမမေမလျော်မူဤကဲဆက်ပြောလားသတိပဋ္ဌာန်ဆိုတာเออหุบีอธิปฏิติยามั้ยดิอธิปฏิติยามั้ยตริปฏันตริปฏันโลโยคีโลပြောเลยตริปฏันบามันไม่ติหรอล่ะเอวิปัสสนาဆိုတော့ติတော့ล่ะวิဆိုတာปိုင်းชา၍အဲ့လိုဘုန်းကြီးပြောလို့ပြောอธุโลမပြောねเนาะอธุဆိုရင်ก็တော့บาอธุมันไม่ติอธุဆိုတော့วิဆိုတာแต่ละอธุๆပြားๆလို့ပြန်น่ะဥစဉ်တို့ใจจ๋าတော့วาวထံปိုင်းชา၍လို့ใจတယ်วาไม่ရှိပဲวิไม่ลงเลยလို့รู้เสียเลยอสูวาวထံปိုင်းชา၍ปိုင်းชาပြီးတော့มาวิปัสสนาเป็นสักขณากายะเนဘဝနဲ့ခန္ဓာသက်กายောအထေပရမတ်နဲ့ဖြစ်ပြပရမတ်ကိုပိုင်းခြားပြီးတော့မှဝိပိုင်းခြား၍ပဒနာရှုပါဟုတ်ပြီလားအေးအဲ့တော့ဝိပဒနာဆိုတာဝိသင်္ကခန္ဓာနဲ့ဘဝနဲ့ခန္ဓာကိုပိုင်းခြားသိမြင်ပြီး၍ပဒနာရှုကြည့်ကြွားပြခြင်းဟုတ်ပြီလားအဲ့တော့နော်ဝိပဒနာဆိုတာဝိသင်္ကခန္ဓာနဲ့ဘဝနဲ့ခန္ဓာကိုပိုင်းခြားသိမြင်၍ပဒနာชูจีนปွားจีนอารุจีนยามล่ะเอ้หุบิเออตริปราโซรามะเมมะยอมุอิกายาวยื้อตียาโยยาบาบิตริปราเนี่ยเป็นละမျိုးရှိပါလိမ့်4မျိုးရှိတယ်ไล่สุกายานุปัตตนาตริปทังเวทนานุปัตตนาตริปทังสังขารานุปัตตนาตริปทังธัมมานุปัตตนาตริปทังเออมะเมมะเลียวมุกายาวมะเมมะเลียวมุอีกายาวอีกายาวอีตียาอเนเนปွားยาเมเตยากะเป็นละမျိုးโลกายานุปัตตนาตริปทังเวทนานุปัสสนาตริปทังสังขารานุปัสสนาตริปทังหุบีกายานุปัสสนาตริปทังเนาะอกายิกิสันโนวากิสันโนมีติปะสานาติตยานโนวาตยานโนมีติปะสานาติหุบีเนาะนิเถิงโนวานิเถิงโนมีติปะสานาติเอ้อโซโลราตยานโนเลี้ยงดีชื่อตองတရားတော်မိဒီလျောင်းဤလိုပဇာနာတိပညာဖြင့်ကြွေးကားတော်သိပါပဇာနာတိဆိုပညာသည်ဝိဇာနာတိဆိုဝိညာဉ်သည်သင်္ဇာနာတိဆိုသင်ညာသည်အတိသုံးမျိုးပြီးတော့ကုံပြီအတိသုံးမျိုးရှိတယ်သင်္ဇာနာတိဆိုရင်သင်ညာသည်ကိုဘုရားဟောတာဝိဇာနာတိဆိုရင်ဝိညာဉ်သည်ကိုဟောတာပဇာနာတိဆိုပညာနဲ့သိတာကိုဟောတာအခုပဇာနာတိဆိုပညာနဲ့သိပြီးသားပမာဒိဋ္ဌိခန္ဓာကိုဖွဲရှိသောပမာဒိဋ္ဌိဉာဏ်ရပြီးတော့ပုဂ္ဂိုလ်ဤတတိသူ့တတိငါတတိမဟုတ်သူကလှုပ်ရှုတဲ့တတိငါကလှုပ်ရှုတဲ့တတိဘာဉာဏ်မှမရှိတဲ့တတိတတိနဲ့လှုပ်တဲ့တတိမဟုတ်တခိုးလဲတတိရှိတာပဲအဲ့ဒါခွေးလဲတတိရှိတာပဲအဲ့လိုအဲ့လိုတတိမျိုးမဟုတ်ဘူးပုဂ္ဂိုလ်ကလှုပ်တဲ့တတိမဟုတ်ဘူးပမာဒိဋ္ဌိကြောင့်ဖြစ်ပေါ်လာတဲ့တမ္မာတတိအဲ့ဒါကိုတတိတွေကခေါ်ပဲကိုယ့်အကူတမာရည်ဒီမရှိဘဲနဲ့လုံနေတဲ့သတိပ္ပံကိုယ်သတိပ္ပံပေါ့ဘယ်ဖရာသတိပ္ပံဖြစ်မလို့သတိရှိမှတမာတစ်လုံးတက်လိုက်အေးအဲ့လိုသွားတာရုပ်ယူကပုပ်ကိုလုံနေတဲ့သတိပ္ပံလေးဖြစ်နေတော့ဘယ်တရားဝေးတာပေါ့နောက်ကဟဲ့ကတဏီကုန်တရားမှသိတယ်အဲ့ဒါရုပ်ယူဟောရင်အများကြီးအဝိဇ္ဇာ၃မျိုးဒါမျိုးသိနေသေးတယ်အဝိဇ္ဇာ၃မျိုးကြားဘူးလား
jauh jauh dah lalu lagi, no? Home jauh kau memang di ni, di tempat kau, no? Kau suruh orang ni deh. Tiada nak orang memang lah, man. Tapi memang kau aku di Maria biasa yang ni, yang ni tak melayan. Tadi berangsuran, memilih orang mui kaya ini dia. Kalau kaya ini dia bang, kaya anubatana, kaya kaya anubatana tadi berangsur, kaya bang anubatana bang tadi berang, kaya kaya naik anubatana takah takah cura, memilih orang mui tadi ya, kaya u takah takah cura lo, tadi berang saya ini cuit. Tapi yang itu yang sehat, kaya u berama cura dia. Tak tu mesti sahaja kaya juga dengan lupa lu sendiri apa ada le. Hobi no? Yau yau cai dia terikat na anet dia dua papa. Yau yau meja mau. Papi lu le sura kaya lo. Takali mah bahasa jangan kaba. Tiho kita tak kau yau biro terikat na tuka. Memang dia bahasa jangan jem cipah. Anet ada lekra tuku macam jiwa. Tanya mah balik kana lekra tuku dia suai yau biro. Bangsa dia cehat dia macam jiwa tu jamulu. Tiho tak kau na gua lagi biro bahasa jangan le tu jamulu meja mau. Eh, lah, lo, cinta beli apa macam ni? Beli mana beli mana? Tapi, bukan yang ciri ni beli apa? No? Tapi, macam beli jauh macam beli macam siapa? Eh, mana kita lupa? Tapi, nak beli bau nak sura ni? Tapi, bukan apa ni? Aku poin siapa? Aku nak kena beli. Aku belok kereta. Macam dua dia umar ini beli lagi dua bau nak no? Nampu tu beli umar nak ni macam dia jauh macam siu, no? Beli, eh, seni tu dia macam siu sura ni, muka sura dia beli dah lalu. Kaya juga ni, mungkin selalu. Eh, ada ni atas tuan cium lah juga. No, yang itu baru cium lah itu. Juga ada ni atas tuan cium lah. Saya tu biasa macam buka, ada ni lain macam bawa. Jauh tu je tu ni, jauh tinggal ni. Tu solo yang ini apa? Solo ini jauh je tu ni tinggal ni. Solo aduh nak ni lah. Jauh itu aduh nak ni je lah. No. Kalau ke, meja ni yang ni, ni tu je lah ni. Kalau kaya lupa dah nak tinggal tu. Kaya lupa dah, kaya sudah balik. Kalau kaya tu, biasa kan? Kaya tu, aik kaya tu, saya kau malah, holawi. Di kaya tu, saya kau malah. Okay, siunya ngah bermawali. Benama, awi no, siunya ngah bermawali. Aik siunya ngah nyamau segelimu lah. Yau itu nyamau segelimu lah mula lalu. Awi no, sama dari, sama dengan apa, sama dari tu le, yali, sama wayama, sorry, bawa ulah bawa lah. Mana orang yang itu sama dengan dia ni, kebiri mana sama dengan apa? Orang yang suai belum niaya dia, tu kau dah dia beli yang siuru, sama dengan apa? Tunggu dia kah? Dari apa bau la? Mana beri dia dia tak ada kah? Alu nalom tu mula tuera, alu tu ni mah sama sama dia cuma lah, sama dia tu ayun itu kasih dia sama dia ni aku, ayun itu kasih dia sama dia, sama cara sama dia, aku dah duga tu tahu suai beli yang siuru ni ni, sama dengan ni sama dengan apa? Sama dari yang cipolar ni. Tama tama di yogi tu ye, di tama dia yogi tu lusin yang ya ramu, yin yang ya, no, doa tu tadi, lekan ane cene, kong tua ni lu, tonda ni ne, tama tengka baja, tama tadi ye, mami beli aku ja, tama wayama ye, takka takka, nalom dengu ja, di tomyo paulu, tuala ramu, tama tama di tu pole. Aisyah madam Maria mana? Nih bermi na. Ho ayo dekhu nadi bau do, ho aru dia aru kasih ni dia Maria. Nih bermi we la we. Tamari ni we bau ya ka. Tamari do we ramu ramu bahasa nadi. Tamari ni we tamari ko bau ya ka baca kono. Tamari do biji do sesi do tu di. Jadi ramu ramu kau tanya madam ni ini lo siapa yang jujur bila ni. Yau itu, temari masih beri yau nampol lom yau nampol. Mama beri, mana ni mau beri, beri yau itu awam. Aku boleh lalu beri tau, mana lalu beri dia awam. Oh, mana ya? Adik saya di tu. Temari, temari ku bawa ia dah si awam baca, aduh biar ah, si awam baca aduh biar ah. Elok suruh dah, elok, elok adik saya. Belum beri tau. Ayo, aku kasih dia.